ပါရှင်2021ခုနှစ်ဇူလိုင်လ6ရက်နေ့စနေနေ့မနက်ခင်းတည်းများကိုတင်ဆက်ပေးပါမယ်ရှင်မြန်မာနိုင်ငံဆိုင်ရာတရုတ်တပ်အမတ်ကြီးမစ္စတာရှန်ဟိုင်းနဲ့နေပြည်တော်တွင်တွေ့ဆုံခြင်းတရုတ်မြန်မာအေးတူပူအများအတိုက်အဝန်ထူထောင်ရန်အကြံဖက်စစ်ကောင်စာမေးအောင်လိုက်ကပြောဆိုလိုက်တဲ့ဆိုတဲ့တင်မန္တလေးမြို့ဝင်ထွက်တီကိုဆေးအုပ်စုကပိတ်ဆို့ထားခြင်းစစ်တပ်ကအနီးအနားမှာရှိတဲ့တန်ကိုစစ
ဒီမိုကရေစီအထွေထွေရွေးကောက်ပွဲကျင်းပနိုင်ရေးကြိုတင်ပြင်ဆင်မှုစတာဒီကိုဆွေးနွေးခဲ့ကြတယ်လို့တင်ပြရှိပါရစေ။ နောက်ထပ်တဲ့ပုံအနေနဲ့မန္တလေးမြို့ချမ်းအေးသာဆန်းမြို့နယ်အရှင်းမြို့ပတ်လန်းနယ်26လမ်းထောင်ဆေးအုပ်စုငွေညစ်ခိတ်အနီးဒံကို73စီဆိုင်ထဲအသေးစားဘဏ်ကိုဇူလိုင်လ9ရက်နေ့ကဓမြတက်ခံရပြီးငွေချက်3600ကျော်ပါသွားတယ်လို့ဒေသခံတင်းရင်းမြစ်များထံမှတင်ရရှိပါရစေ။ဇူလိုင်9ရက်နေ့လယ်12နာရီထိုးခါနေ့အချိန်ဆေးအုပ်စုဂိတ်ဖွင့်ငွေညစ်လေးရှိတဲ့27လမ်းနယ်အရှင်းမြို့ပတ်လန်းပေါ်ရှိ
ဆေးအုပ်စုကဖြန့်နေစီစီတီဗီမှတ်တမ်းမှာပါရှိပါတယ်လက်ရှိမှာဆေးအုပ်စုကမန္တလေးမြို့အဝင်အထွက်တွေကိုပိတ်ဆို့ပြီးလမ်းတော်လမ်းလာတွေကိုတားဆီးဆီးလက်နက်ပြမိုက်ကြီးခွဲနေတယ်လို့တမရတိုက်ခံရတဲ့နေရာဟာလဲဆေးအုပ်စုပြူရဲစီပင်မိသက်နဲ့မော်တော်ပီကယ်တွေနေစဉ်မပြတ်ပြီးသူကိုဖမ်းဆီးဝင်ရလေရှိတဲ့နေရာဖြစ်တယ်လို့မြို့ခံတွေကဆိုပါတယ်မန္တလေးနဲ့ထိစပ်နေတဲ့မတရားနယ်အပ
Now that the bone in a champion name now by now to munishi, don't they in Tawa Chow Taskan thing type where dream? Second cigar, same way bomb ya, a don't you take a kids out. Tom, you don't know your demo, the anali, the dinner pianjaita naga, topian jinja kedelo, the day as she barishim. Tom, the tamahan nisida, now to munay, don't they in Tawa Chow Taskan, the anali usan it all in Yasumaga, Taika nitin figure, Sulala the anidrin, a same way bomb the loam, Sulala li anidrin, a same way bomb, don't loan, a don't you take a kids out. Sulala li anitai kai mood. DNA တက်ပွဲဝင်ရှိဦးအစိမ့်ဝဲတက်ပြီးအသက်ရှူမြန်ခြင်းစိတ်လှုပ်ရှားမှုမြန်ခြင်းမောပန်းခြင်းအောက်ဆီဂျင်ကျခြင်းနဲ့မအီမတာဖြစ်ခြင်းခံစားနေရပြီးစေကူတာမှုခံယူနေရကြောင်းDNA ထံမှသိရှိရပါတယ်2025တရှိရပါတယ်တထောင်၂၉ဆစ်စင်ရေးစတင်ချိန်2023ခုနှစ်နိုဝင်ဘာလတွင်နန့်ခမ်းစခန်းတစ်ကုန်းတိုက်ပွဲမှာစစ်တပ်ကအစိမ့်ဝဲပုံအုံပြုခဲ့ကြောင်းDNA မှထုတ်ပြန်ခဲ့ပြီးအစိမ့်ဝ
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ရှင်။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 ဒီနေ့ကတော့ဒီကန
နောက်ထပ်တဲ့တပုတ်အနေနဲ့ရခိုင်ပြည်နယ်အတွင်းမိမိနေရာမှာတခြားမြို့ရွာအသီးသီးတို့ထွက်ပြေးတိမ်းဆောင်နေရတဲ့စစ်ဘေးဆောင်ပြည်သူများမှာလက်ရှိမိုးရွာကာလအတွင်းစာဝင်းနေရဲ့အကျက်တဲများပုံမုံရင်ဆိုင်နေရကြောင်းစစ်ဘေးဆောင်ပြည်သူများထံမှတတင်းရရှိပါရခြင်း။နေရာမှာဆုံးခွာပြီးနေဆက်ရမြတ်တွင်ကတ်ခိုနေကြခြင်းဖြစ်လို့မိုးရွာကာလနေထိုင်ရေးမှာအကျက်တဲဖြစ်နေရပါတယ်လို့ပုံနာကျွမ်းမ
ဒီမိုးတွင်ကိုထမင်းမငပ်ပဲကြော်ဖြတ်နိုင်ဖို့ကတော်တော်ခက်ခဲမဲ့တင်တယ်လို့၎င်းကဆိုပါတယ်။ရခိုင်ကစေဘေးရှောင်မြို့သားတဦးကဆိုပါတယ်။တမိသားစုလုံးကဝန်ထမ်းနေဆိုတော့တခြားအလုပ်လည်းတိတ်မလုပ်တတ်ကြဘူး။အခုစစ်ရှောင်လာတော့ဝန်ထမ်းကလည်းထွက်လာကြရပြီလေ။ပြီးခဲ့တဲ့လတွေတုန်းကတော့စားကုန်လူသုံးကုန်ပစ္စည်းတွေယူရောက်လာတယ်လို့တဲ့။အခုမိုးတွင်ကြာလာတော့တိတ်ပြီးအစင်မပြေတော့
နောက်ထပ်တဲ့တပုံအနေနဲ့ပမောမြို့ရှိအမှတ်23ဆစ်စင်ရေကိုကဲမှုဌာနချုပ်ရဲ့တပ်မွေးနေ့အထိမ်းအမှတ်ဖြင့်ဇူလိုင်လ9ရက်နေ့နနက်9:00နာရီခန့်တွင် ကိုကျွန်တော်တို့ကအရင်ဆုံးကြိုပေးလိုက်တယ်အဓိကနေရာနားကိုတော့ကြားရပေါ့နော်သူတို့တပ်ဝန်ထဲကိုအကုန်လုံးကြောက်ွဲတယ်လို့ KBDF တပ်ဖွဲ့ဝင်တဦးကဆိုပါတယ်စကားခ ဒေသခံအမျိုးသားတဦးကဆိုပါတယ်ဒါအပြင်ဇူလိုင်လ၄ရက်နေ့ည၈နာရီခန့်ကလည်းတိုက်ပွဲဖြစ်ပွားခြင်းရှိပဲစစ်ကောင်စီတပ်ဖွဲ့ကစင်ကင်ကြီးရွာတို့လက်နက်ကြီးရန်တမ်းပစ်ခတ်ခဲ့တာကြောင့်နေရင်တချို့ထိမှန်ပျက်စီးမှုများရှိကြောင်းသိရှိရပါတယ်ဗမော်မျိုးရှိစစ်ကောင်စီရဲ့အမှတ်23ဆစ်စင်ရေးကိုကဲမှုဌာနချုပ်ကိုကချင်လွတ်မြောက်ရေးတပ်ခရမီးဦးပေါင်းအဖွဲ့ကကြောတိုက်တုံးများပါဝင်လက်
ပြည်သူတွေရဲ့အသက်အိုးအိမ်ခရိုင်တရချောင်းမြို့နယ်ရှိတန်ကားရုံများကဇူလိုင်လ၄ရက်နေ့နေ့လယ်ပိုင်းတွင်ပတ်တန်နေကုန်းစနကန်ဆောင်တပိတ်မောက်ကစစ်ကောင်စီအားဆန္ဒပြခဲ့ကြောင်းတန်ကားတမကမန္တလေးနယ်ထွက်ဝဲခရိုင်ဒီမိုကရေစီအရေးလှုပ်ရှားမှုတပိတ်ကော်မတီမှအတည်ပြုထုတ်ပြန်ခဲ့တယ်လို့တထင်ရရှိပါတယ်ရှင်။ဘကုံးမြို့ဝင်းနေမီတာယုံចောင်းတိုက်ဆရာတော်ကိုစစ်ကောင်စီကပြစ်တက်ခ
ကျွန်တော်တို့ရင်စည်စိမ်တွေကိုနေ့စဉ်နဲ့အမျှဖြည့်ဆည်းနေတဲ့အာဏာရှင်စစ်တပ်ကိုတခြားတန်ဃာတော်တွေအနေနဲ့လည်းဝီနီးတော်နဲ့အညီပတ်တန်နေကုစနာကန်ဆောင်တပိတ်မှောက်ကြဖို့ပြည်သူတရလုံးကိုစားတိုက်တွန်းတောင်းဆိုလိုပါတယ်လို့ထောက်ဝဲခရိုင်ဒီမိုကရေစီအရေးလှုပ်ရှားမှုတပိတ်ကော်မတီတာဝန်ရှိသူတို့ကပြောပါတယ်။တရားချောင်းမြို့နယ်ရှိတန်ဃာတော်များဦးဆောင်တပိတ်မှောက်ခြင်းကိုဝီနီးတော်န
Shamu the Bay Comedy, DDMSC, Kayan Tayanamia Abawin, Dida Kamyaba, Wayan Bubang Kajam, Tishia Bari, Tangaromia, Kansan the Bay Mouth, Munin, a set of Munima, Sagaina Shi, Changu, Dibayan, Salenji, Tanse, Sagai, Moya, Walla, Yaro, Butalin, Miamu, Sheu, Kani, Menele Tai Shi, Mienchen, Natoji, Tanta, Maguidai Shi, Miang, Pakoku, Pau, Sapu, the Nenai Tai Shi, Tawai, the Yatam Munedo Pedelo, the Tayashi Barishim. ဒေါ်နေနဲ့မွန်ပြည်နယ်နဲ့ကရင်ပြည်နယ်ကြားကဈိုင်းမြဝမ်ဒေသမှာပြီးခဲ့တဲ့မက်လကစစ်ကောင်စီရဲ့လေးချောင်းရေချောင်းကနေပုံကျဲတာလက်နက်ကြီးပစ်ခဲ့တာကြောင့်ဒေသခံနေနေအိမ်ဆုံးကွာထွက်ပြေးကြရပြီးနောက်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာဒေသခံပြည်သူတွေရဲ့အိမ်ကြီးအိမ်ကောင်းတွေမှာဝင်ရောက်နေထိုင်နေတယ်လို့ဒေသခံများထံကတထင်ရရှိပါတယ်ရှင်။တိုက်ပွဲပြန်လည်ငြိမ်သက်သွားချိန်နေရ
ကျွန်တော်တို့ကတော့ဒီနေ့ကိုစစ်ကောင်စီကထုတ်ပြန်ထားပါတယ်။တဖက်မှာလည်းစစ်ကောင်စီကမွန်ပြည်နယ်ဝင်ကြီးချုပ်နဲ့စစ်ကောင်စီနဲ့ပူးပေါင်းနေတဲ့မွန်ကောင်းဆောင်တချို့လိုဟာဒေသခံတွေကြေးရွာတဲ့ပြန်လည်နေထိုင်ရေးဖိအားပေးခေါ်နေတယ်လို့မွန်ပြည်ဖက်ဒရယ်ကောင်စီလူသားချင်းစာနာမှုနဲ့ကယ်ဆယ်ရေးဌာနဌာနမှုကပြောပါတယ်။ကော်ဘိန်ဖက်က အမျိုးသမီးတအုပ်ကိုစစ်ကောင်စီကတပ်ဖြတ်ခဲ့တဲ့ဖြစ်စဉ်ရှိခဲ့တယ်လို့တရနာကြေးရွာရှိစစ်ကောင်စီဂိတ်မှာလည်းဖြတ်တန်းသွားလာနေတဲ့အမျိုးသမီးငယ်တွေတာမကတက်ကြီးပိုင်းအမျိုးသမီးတွေကိုပါစနောက်တာဆဲဆိုတာတွေလုပ်နေတယ်လို့သူကဆိုပါတယ်စစ်ကောင်စီတပ်ဟာဂျိုင်းမြဝမ်ဒေတာရှိနေရပြန်အမျိုးသမီးများအပေါ်နှောက်ယှက်စော်ကားနေပြီးပြည်သူတွေရှင်နေရင်အနေရပြုတ်နေတဲ့အပေါ်အပြင်းထန်ရှ
တဲ့တဲ့ဘုံနေနဲ့မန္တလေးတိုင်းမိုးကုံးမြို့အနောက်ပိုင်းတိုက်ပွဲအတွင်းစစ်ကောင်စီတပ်ကKBZ နဲ့CBPM များကိုဖောက်ထွင်းပြီးငွေသားများနဲ့ကြောင်းရည်နာများယူဆောင်သွားတယ်လို့တရားလည်ထံမှတထင်ရရှိပါတယ်ရှင်။စွန်လ22ရက်နေ့မှာစွန်လ30ရက်နေ့အထိဖြစ်ပွားခဲ့တဲ့မိုးကုံးမြို့အနောက်ပိုင်းတိုက်ပွဲကာလအတွင်းစစ်ကောင်စီတပ်မှKBZ ဗန်နဲ့CBPM များကိုဖောက်ထွင်းပြီးငွေသားနဲ့ကြောင်းရည်နာများစုစုပေ
can, Shemia wants a can, I take a drink, second to the poor with Myanmar. New drink, Japan, yes, can it, Pamia drink, Tapi, Kuam, Nikaja, Tishia, Barim. Tian and in a Buam Tamiaga, second to Tamiago, Lila Shelling Yadwin, Pan drink, Kuam, Nide, second to Tamiago, Twishi Shelling Kayajam, Dabian, second to Taka, KBZ Bane, CB Banshi, Wedane, Tamia, Namia, Pow Train, Yusandwaja, a Tao Tamia, Twishiabi, second to Alam, the Ujan Sea, Sopo Adrile, Weda, Ting Azene, Tamia, Namia, Twishiajam, Tian and Liga, so Barim. Mogom your drink, Tamakozago, Lapaka Laukan, Kamaya Shusashi, Kam Layam, Kunasashi, Kalaya, the Alisashine, Mogo Buaro, Taswe, Chi, Chake, Jabi, Taipweka Ladrin, Sova Tamyaga, KB Zabene, CB Banshi, Widane, Tamye Namya, Tamung, Wit, Tatangbang, Natang Winsin, Poutrin, Yusanga, the Lu, the Tayashi Barishim. နောက်ဆုံးတဲ့ဘုံအနေနဲ့ရှမ်းပြည်နယ်မြောက်ပိုင်းလာရှုံမြို့နယ်ရှိခါလိုက်ရ66တပ်စခန်းနဲ့ခါမယ9ခုနဲ့တည်ရင်တို့ကိုမြောက်ပိုင်းမဟာမိတ်တပ်များကစူပေါင်းတိုက်ခိုက်နေပြီးစစ်မျက်နှာ9ခုကိုတပြိုင်တည်းထဲတိုက်နေတယ်လို့မြောက်ပိုင်းမဟာမိတ်စစ်ရေးတရင်ရင်မြစ်ထံကတင်ပြရရှိပါတယ်ရှင်။လာရှုံမြို့နယ်အထက်မန်အိုင်ကုန်းရှိခါမယ9ခုနဲ့တည်နဲ့လာရှုံမြို့အဝင်ခါလိုက်ရ66စခန်းက
ပြည်သူများနဲ့ပတ်သက်ပြီးတော့ဒီနေ့ရှိတဲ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 ့ဒီနေ့ရ
ဒီနေ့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 ဒ
ောင်စီရဲ့စစ်ဘက်တရင်ရင်းမြစ်များထံမှတရင်ရရှိပါရခြင်း